Shui Jin Lisa Najata Bawine, Free Evening Ground with Sone, Miss Grand International Pianwema, a Gansong Pianwenome, Tesuni, Brita Miashe, Yama Pidu Luru Tialonga, Miss Grand Pianwezigo, Natana Satankunika Sabi, Asai Biroma, Josa Pila Ketatalo, Supporting William Yati Pigi Tavari, Natana Satankuni Edra, First Runner at Suyashi Gere, Alame Ninili Indonga, Brita Tri Alonga, Aton Consigne, Botini Pigi Tari, Abigi Tari, ကျူးစားပြီးခဲ့ကြတယ်စပိုးတင်ရဲ့အများကြီးထောက်ပံ့ပြီးခဲ့ကြတယ်ဆိုပေမယ့်ဂျေဆုကန်းရဲ့နီနီလေးအင်ကပရိသတ်တွေနဲ့မိသားစုရဲ့မျက်နှာကိုတစ်စက်မှမထောက်သလိုမစ်ဂရန်ရဲ့ပုံရိပ်တွေကိုတော့အခုတခါမှတင်းစုငင်ကအကောင်းဆုံးဖြစ်အောင်ပြန်လဲဖော်ဆောင်ပြီးနေရယ်ဆိုရင်လည်းမမှားပါဘူးတင်းစုငင်ကအသက်19နှစ်သားရှိသေးရယ်ဆိုပေမယ့်ခုချိန်မှာတော့လိုအပ်တဲ့အရာတွေအားလုံးကိုပြင်ဆင်
တဲဆုံငိန်တယောက်အကောင်းဆုံးပြိုင်ပွဲဝင်နိုင်ဖို့အတွက်ကိုလည်း National Director ထူအန်လွင်နဲ့ Miss Grand မြန်မာ2022ဝင်နာရှင်မိမိတို့ကအကောင်းဆုံး Supporting ပေးနေကြတာဖြစ်ပြီးတော့ထိုင်းနိုင်ငံအထိတွားရောက်ပြီးတော့မှအသေးစိတ်ကအစပြုပြင်ဆောင်ရွက်ပေးနေကြတာပဲဖြစ်ပါတယ်တဲဆုံငိန်တယောက်ကလည်းအသက်ငယ်နေဆိုပေမဲ့ကဘာအလဲမှာမြန်မာကိုပို့ပြီးတော့တည်လာအောင်မီနီလင်းအိမ်တို့ကရရှိခဲ့တဲ့ image တွေလုံးဝကျမသွားပဲနဲ့အဲ့ထပ်ပိုကောင်းတဲ့ image တွေကိုရအောင်လို့ကြိုးစားနေကြတာပဲဖြစ်ပါတယ်။မကြခင်မှာပြိုင်ပွဲကြီးကလည်း final ပြိုင်ပွဲကိုရှင်ပြိုင်တော့မှာဖြစ်ပြီးတော့ final ပြိုင်ပွဲကြီးမှာဝစ်စင်မဲ့တဲဆုံငင်းအတွက် evening ground ကိုရွှေချင်း45ကျပ်သားပါဝင်ချုပ်လုပ်ထားတယ်လို့သိရပါတယ်။အသေးစိတ်ကအစအကောင်းဆုံးလုပ်ထားတာဖြစ်ပြီးတော့pre evening ground မှာဆိုရင် sequence ညီကအစအကောင်းဆုံးရွှေရီစိန်တွေနဲ့လှုပ်ထားတာဖြစ်တယ်တကယ့်ကိုတံပိုးကြီးတဲ့ဝစ်စုံပဲဖြစ်ပါတယ်ဒီဝစ်စုံနဲ့ပတ်သက်ပြီးတော့ driver 2 အလွင်ကတော့အဲ့ဒီဝစ်စုံက28 kg ရှိတဲ့တော်တော်ကိုလေးတဲ့ဝစ်စုံဖြစ်ပါတယ်ရတနာရီနဲ့ရွှေရီနဲ့စုစုပေါင်း45ကျပ်သားလောက်လည်းပါဝင်မယ်အဲဒီဝစ်စုံကတော်တော်လေးမိုက်မာသေးကြပါတယ်ဝစ်စုံကလေးတယ်ဆိုပေမဲ့လည်းတဲဆုံငိန်ကလည်းအကောင်းဆုံးဝစ်စင်သွားမှာဖြစ်ပြီးတော့သူအနေနဲ့လည်းလိုအပ်တဲ့ကတ်ဝတ်ပိုင်းတွေနဲ့ performance ပိုင်းတွေကိုလည်းအများကြီးပြင်ဆင်ဖို့လိုသေးတာဖြစ်တာကြောင့်နေ့စဉ်မပြတ်လိုအပ်ချက်တွေကိုပြုပြင်လျက်ရှိတယ်လို့တဲဆုံငိန်ကလည်းပြောခဲ့ပါတယ်တဲဆုံငိန်ကတော့ National Director နဲ့ကြည့်သူလူတို့ကအများကြီး supporting ပေးတယ်ထောက်ပံ့ပေးတယ်စင်ပေါ်မှာလည်းသူ့အနေနဲ့လိုအပ်တဲ့ performance တွေကိုအကောင်းဆုံးလုပ်သွားမှာပါစင်ပေါ်မှာလုံးဝမင်းအပိုင်းကသူ့ရဲ့အပိုင်းဖြစ်သွားတာဖြစ်ပြီးတော့ပရိသတ်တွေရောသူ့ကိုအားပေးကြတဲ့သူတွေအကုန်လုံးမျက်နှာမငယ်ရအောင်အကောင်းဆုံးဖြစ်အောင်တော့ကြိုးစားသွားမှာဖြစ်ပါတယ်လို့ပြောခဲ့ပါတယ်အခုချိန်မှာဆိုရင်တော့ Miss Grand International ပြိုင်ပွဲကြီးမှာတင်းစုငိန်ကိုမတည့်ရဲ့သူမရှိသလောက်ဖြစ်နေပြီးတော့ top တွေဆင်ဆင်လေးပါဝင်ခွင့်ရရှိနေကြတာဖြစ်ပြီးတင်းစုငိန်အတွက်လည်းမြန်မာပြည်သူလူထုတရလုံးကတကယ်ကိုပဲတခဲနဲ့ညှော်လင့်ထားကြတာပဲဖြစ်ပါတယ်အခုလိုမျိုးရွှေချင်း45ကျပ်သားပါဝင်တဲ့ Evening Ground Wisdom ကြီးနဲ့တဲဆုံငင်းတယောက်ဘယ်လောက်ထိလှပနိုင်မလဲဆိုတာကိုလည်းပရိသတ်တွေကစိတ်ဝင်စားမယ်လို့ထင်ပါတယ်ပရိသတ်ကြီးအနေနဲ့ရောတဲဆုံငင်းကိုဘယ်လိုတွေပါဝင်ပြီးတော့မှအားပေးဖြစ်မလဲဆိုတာကိုတော့ဗီဒီယိုအောက်က comment လေးမှာရှင်းသွားပေးခဲ့ပါအောင်နောက်ထပ်လည်းအမှုပညာရှင်ရဲ့လက်တလုံးမှုပညာလှူရှာမှုတွေနဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးမှာဖြစ်လို့ကျမတို့ရဲ့ channel ကို like and follow လုပ်ခဲ့ပေးပါအောင်နော်